အမနိုင်ပြောရင်တော့ဟိုလိုမျိုးအရန်မမဘွားကြီးဆိုပြီးတော့တကူတကအရန်လိန်မာတာပြီးတော့မဟုတ်ဘူးပေါ့နော်ကျွန်တော်တကယ်တော့အမေမဟုတ်ဘူးပေါ့အဲကျွန်တော်ဒီလောကကိုရောက်လာတဲ့အချိန်မှာဆိုလို့ရှိရင်အခုဒီလိုမီဒီယာညီမတို့ပဲဖြစ်ဖြစ်ကျွန်တော်တို့ဒီလောက်ဖို့ကင်ဘတ်တွေပဲဖြစ်ဖြစ်ဒီလိုမျိုးကုမ္ပဏီကလိုင်းယန့်တွေပဲဖြစ်ဖြစ်ကျွန်တော်တို့ ဒီမြိုင်အမြင်မှာတော့မမဘွားလေးရောဖြစ်သွားပါဘော။အင်္ဂလာပါခင်ဗျာ။ဟုတ်ဒီနေ့ယူမနဲ့ကျွန်တော်တို့ယူမရဲ့product launch ပေါ့နော်။ကျွန်တော်ယူမကဒါကျွန်တော်တို့တိရသလားဆိုလို့ရှိရင်အရင်ကတော့ dream for you ဆိုပြီးတော့ body scrub တွေလည်းမျက်နှာ scrub တွေလုပ်တယ်ပွဲဖြစ်ပါတယ်ခင်ဗျာ။ဟုတ်မှန်တိုင်းပြောလို့ရှိရင်တော့ကျွန်တော်တို့ဒီတရုတ်ဆောင်အလုပ်ပေါ့နော်ဒီအနုပညာလုပ်တဲ့သူတွေအကုန်လုံးကဒီအလှပနဲ့ကျန်းမာရေးကိုအများကြီးဂရုစိုက်ရပါတယ်။တခြားလူထပ်ပို့ပြီးတော့ဂရုစိုက်ဖြစ်တယ်ပေါ့နော်။ဆိုတော့ဂရုစိုက်ဖြစ်တဲ့အခါမှာလည်းကျွန်တော်တို့ကိုယ်တိုင်လည်းဒါစိတ်ဝင်စားနေလုပ်တဲ့ထဲမှာပါတယ်။သို့တော့ပို့ရင်လင်းပြော
ဆိုတော့အဲ့တော့ကျွန်တော်အရန်ရင်ခုံတယ်ပြီးလို့ရှိရင်ကျွန်တော်ဒါတွေစမ်းလဲစမ်းသုံးကြည့်ချင်တယ်ဟုတ်ဆိုတော့ခေါင်းလျှော်ရေးဆိုတာဒါကျွန်တော်လိုအပ်တယ်ဆန်သားပေါင်းတင်တယ်ဆိုတာလည်းဒါကျွန်တော်တို့လိုအပ်တယ်ဘာဆိုတော့ကျွန်တော်တို့စပင်တွေကနေ့စဉ်ဒီလိုမျိုးရိုက်ကူးရေးရှိတိုင်းစပရေးမှုတ်ရတဲ့ခါကျတော့နေ့တိုင်းခေါင်းလျှော်ရတယ်ခင်ဗျာဆိုတော့ပြီးတော့နောက်ခါကျတော့ body scrub တွေပေါ့နော်ဒီနေရာတွေကအားလုံးသူဒီမှာရှိတဲ့ product 5မျိုးစလုံးကကျွန်တော်တို့လိုအပ်တယ်မှာပါတယ်ဆိုအဲ့တော့ကျွန်တော်ကဒီ product တွေကိုနည်းနည်းသုံးကြည့်ချင်တယ်သုံးကြည့်ပြီးကျွန်တော်ခံစားရတဲ့ဟာတော့နောက်ထပ်ထပ်ပြီး review တွေပြောမယ်ပေါ့နော်အခုတော့ကျွန်တော်ဒီနေရာနဲ့ပတ်သက်လို့အရန်ရင်ခုံတယ်မသုံးကြည့်သေးတော့အမတို့လည်းတောင်းလိုက်အောင်မယ်ကျွန်တော်ဘေးသုံးပါလို့ကဲပါအခုနောက်ပိုင်းဒီလိုမျိုးလိုခဲ့ပါ brand လေးရေပေါ့နော်ဒါအခုမြန်မာနိုင်ငံတွင်းမှာပဲစီးတင်တော့ဆိုတဲ့အဲ့လိုမျိုးသုံးလို့ရတဲ့အပေါ်မှာမြင်လေးပေါ့อ๋อโอเคครับเนี่ยอ่ะถ้าပြောออกมาเลยส่วนเนาะยูมาร์ไอ้อัตตาเจ็ดก็อะไรไปဖြစ်มั้ยလို့ထင်တယ်ပေါ့เนาะအခုဆိုရင်ကျွန်တော်တို့ပွင့်လင်းပြောလို့ရှင်ကျွန်တော်တို့ဘယ်အချိန်မှာတိလိုက်တာလဲဆိုတော့ဒီကိုဗစ်ကာလနဲ့ပတ်သက်ပြီးကျွန်တော်တို့တိလိုက်တာနိုင်ငံခြားပစ္စည်းတွေအတွင်းမုတ်ခတ်တာရေးဈေးတွေတအားကြီးသွားတာရေပေါ့အဲကျွန်တော်တို့နိုင်ငံမှာပဲရှိတယ်ကျွန်တော်နိုင်ငံမှာရှိတယ်ဒီတဘာဝတင့်မြင့်တိဥတွေဒီဆေးရွက်တွေကျွန်တော်နိုင်ငံမှာထွက်တဲ့ပစ္စည်းတွေအများကြီးရှိတယ်အဲနိုင်ငံတွေကပဲရတဲ့ကုန်ကြမ်းတွေကိုအသုံးပြုပြီးတော့ကျွန်တော်တို့ local ပေါ့เนาะကျွန်တော်တို့ရဲ့မြန်မာပြည်တွင်းပစ်ဆိုတဲ့ဟာကိုဖြစ်လာတယ်အခုလိုမျိုးပြည်တွင်းပစ်ကိုအဆင့်မီအောင်ထုတ်လုပ်လာပေးတဲ့အတွက်ကြောင့်မဟုတ်လို့ဘာဖြစ်လဲဆိုတော့ကျွန်တော်နိုင်ငံရဲ့ပြယုတ်တစ်ခုပေါ့ဂုံအားဖြင့်လည်းကျွန်တော်တို့တက်လာတယ်နောက်တစ်ခါကျတော့ကျွန်တော်တို့အနေနဲ့ဝယ်ယူရတဲ့ခါမှာကိုယ်နိုင်ငံထွက်တဲ့ပစ္စည်းကိုသုံးရတာဆိုတော့ဈေးနှုန်းအားဖြင့်ကနိုင်ငံခြား brand တွေဆိုင်အများကြီးတက်တာသွားတယ်ပြီးတော့ဈေးနှုန်းအဖြစ်တက်တာပြီးတော့ရတဲ့ result ကအကျိုးရှိတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့လူမျိုးတွေအတွက်ကတန်တယ်ပေါ့နော်ဆိုတော့ဒီလိုကာလာမျိုးမှာပတ်စံလေး safe လုပ်နေရတဲ့အချိန်ဆိုတော့အဲ့တော့ငွေကုန်ကြေးကျတက်တာပြီးတော့ budget နည်းနည်းနဲ့ effective ဖြစ်တဲ့ product တွေထွက်လာတာကိုကျွန်တော်အရန်ဂုံလဲဂုံယူမိသလိုကျေးဇူးလေးတင်ပါတယ်ခင်ဗျာအမှန်တိုင်းပြောရရင်တော့ဟိုလိုမျိုးအရန်မမားပွားကြီးဆိုပြီးတော့တကူတကိုက်အရန်လိမ်မာတာပြောတော့မဟုတ်ဘူးပေါ့နော်ကျွန်တော်ကတကယ်တော့အမေမမဟုတ်ဘူးပေါ့အဲကျွန်တော်ဒီလောကကိုရောက်လာတဲ့အချိန်မှာဆိုလို့ရှိရင်အခုဒီလိုမီဒီယာညီမတို့ပဲဖြစ်ဖြစ်ကျွန်တော်တို့ဒီလောက်ဖို့ကင်ဘတ်တွေပဲဖြစ်ဖြစ်ဒီလိုမျိုး company client တွေပဲဖြစ်ဖြစ်ကျွန်တော်နဲ့ပတ်သက်ဆက်ဆံရတဲ့လူတွေအပေါ်မှာကျွန်တော်ပုံမှာကောင်းကျိုးပြုတဲ့သူတွေမှန်သမျှကိုကျွန်တော်ကကောင်းကျိုးပြန်ပြုတယ်ပေါ့နော်အဲကျွန်တော်ကိုစေနာထားလို့ရှိရင်ကျွန်တော်စေနာပြန်ထားတယ်အဲ့ဒီသဘောပဲအမေကကျတော့အနီးဆက်ဆုံးဆိုတော့မိဘဆိုတော့အများဆုံး support လုပ်တဲ့လူဖြစ်တာပေါ့နော်ကျွန်တော်ပေါ်ကောင်းတကကောင်းတဲ့လူတွေထဲမှာအများဆုံးကောင်းတဲ့လူဖြစ်တာပေါ့အဲ့တော့ကြောင့်မို့လို့ကျွန်တော်ပြန်ပြီးကောင်းပေးတယ်ဒါကျွန်တော် logic ရိုးရိုးတန်းတန်းတွေ့မယ်ဆိုတာရိုးတဘာဝကြာတယ်ပေါ့နော်ကိုယ့်ပေါ်ကောင်းတဲ့လူတွေကျွန်တော်ပြန်ကောင်းတယ်တနည်းပြောလို့ရှိရင်ဒီလိုမျိုးဒီလိုကာလတွေဖြတ်တန်းပြီးတဲ့ကာလမှာကျွန်တော်ဆိုလို့ရှိရင်ဟိုဘယ်နေ့တည်ကြမယ်ဆိုတော့မတည်တဲ့ခါကျတော့အတက်နိုင်ဆုံးကိုယ့်ပေါ်ကောင်းနေဖြစ်စေမကောင်းနေဖြစ်စေကျွန်တော်စေနာထားတယ်မြစ်တာထားတယ်အဲ့ဒီတော့ကိုယ့်ပေါ်ကောင်းနေတဲ့လူတွေကျတော့ပူပြီးတော့ကောင်းဖြစ်သွားတယ်ဒီသဘောပါပဲအဲ့လိုဆိုတော့သူများရဲ့အမြင်မှာတော့မမပွားလေးတော့ဖြစ်သွားပါပေါ့ဟုတ်အမှန်တိုင်းပြောရင်အဖေကကျတော့ယောက်ျားလေးဆိုလည်းထုံးစံတယ်ပေါ့နော်အဲ့လိုသူတို့ချစ်တဲ့ဟာမျိုးတွေတိတ်ပြီးတော့မပြတတ်တာမျိုးပေါ့ပြီးတော့အမေကကျတော့အမျိုးသမီးဖြစ်တယ်မိန်းမဆိုတော့ထုံးစံတိုင်းအမေတွေကတားကိုပိုခင်းနေလीနော်အဲ့လိုဆိုတော့ပြီးတော့နောက်တော့ဖြစ်ချင်တာကျွန်တော်ကညီကိုနှစ်ယောက်ပဲရှိရယ်ဆိုတော့ကျွန်တော်အငဲဆိုတော့အမေကကျွန်တော်နဲ့ပူပြီးတော့တွဲပြစ်တယ်ကိုကိုကလည်းသူ့အိမ်ထောင်နဲ့သူ့အလုံးနဲ့သူဆိုတော့အိမ်မှာတူတူနေတာကျတော့အမေနဲ့ကျွန်တော်နဲ့ပဲဖြစ်တယ်ပေါ့အဲ့တော့ကျွန်တော်အဲ့လိုရှူတင်သွားလဲပါပေါ့ဘာလို့ဆိုတော့ကျွန်တော်အဓိကအမှန်တိုင်းပြောရင်ပွင့်လင်းပြောရင်ဒီလောကမှာကျင်လည်နေတဲ့လူဆိုကောင်းကောင်းနားလေအဲ့ဒါဘာလဲဆိုတော့အစားအသောက်ပေါ့နော်ကျွန်တော်တို့ကအချိန်မမှန်ဘူး
အမှန်တိုင်းပြောရင်တော့အပြင်မှာကြုံတယ်လို့စားရတယ်အဲ့လိုမင်းသားမင်းသမီးဆိုပြီးတော့အများကြီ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 းစားနေရမယ်လို့မထင်လိုက်နဲ့ပေါ့နော်အခါကျရင်ထမင်းနတ်မှန်အောင်မနေစားရတယ်ကြုံတယ်လို့ဖြစ်တယ်လို့စားရတဲ့အခါမျိုးရှိတယ်အဲ့ခါကျရင်ကျွန်တော်ကအားနည်းလာတယ် week ဖြစ်လာတဲ့အခါကျရင်ကျွန်တော်အလုံးမလုံးနိုင်ဘူးပေါ့ဆိုတော့အဲ့ခါကျတော့အမေကဘီနားနေတောက်ရှုပ်လိုက်ပြီးအစားလိုက်ကြွေးရဘီနားနေချင်းနှောင်းနဲ့မုတ်တွေပါတယ်ထမင်းနေပါတယ်ဒီ shooting တွေမှာအဆင်ပြေပြီဖြစ်စေမပြေပြီဖြစ်စေကိုချင်းနှောင်းနဲ့မှာအမေနဲ့ manager အကိုနဲ့ကကျတော့ဟာဟာဟာဆိုပြီးတော့ကျွန်တော်ဟိုထမင်းခွန့်လိုက်တာမျိုးတွေအဲ့လိုအစားပြေမဲ့ဟာမျိုးတွေဆိုအမြဲတမ်းအဲ့လိုအဓိကအစားတောက်ကိုလိုက်ပြီးပန့်ပိုးပေးတာပေါ့နော်ပြီးတော့နောက်တော့ဟိုလိုက်ထိန်းပေးတာပေါ့လိုက်ထိန်းပေးရစာပါလဲဆိုတော့ကျွန်တော်လူတွေနဲ့ဆက်ဆံရတဲ့အခါအလုပ်တွေလုပ်ရတဲ့အခါမှာပြီးတော့ကျွန်တော်တယောက်တည်းကားမောင်းသွားလာတဲ့အခါမျိုးကြလို့ရှိရင်ဘေးကနေလိုက်ပြီးတော့ထိန်းပေးရန်ပေးတာပေါ့နော်ဆိုတော့အဖို့ရတာပေါ့အဲ့လိုမျိုးပါခင်ဗျာအဲ့လိုတော့မဟုတ်အမေကစိတ်ချတယ်ပွင့်လင်းပြောလို့ရှိရင်တော့အမေကယူမယ်ဆိုလဲယူပေါ့နော်အဲသူသဘောကျတဲ့အမှန်တိုင်းပြောရင်ပွင့်လင်းပြောရင်တော့ကျွန်တော်ရှိမှတော့ကောင်မလေးတယောက်နှစ်ယောက်လောက်အဲအဲ့လိုရှိတယ်လို့လို့မရှိတယ်လို့လို့ပေါ့နော်အဲ့လိုတော့ရှိခဲ့ဘူးတယ်အဲဒါမဲ့အမေကလည်းသူကျွန်တော်အခွင့်အရေးပေးတယ်လွတ်လပ်စွာရွေးချယ်ခွင့်ပေးတယ်အဲ့ထဲမှာတချို့ကောင်မလေးဆိုအမေကသဘောကျတယ်ဆိုတာမျိုးပြောတယ်တချို့ကောင်မလေးဆိုလည်းအမေသဘောမကျဘူးသားရယ်ပေါ့နော်ဆိုအဲ့လိုမျိုးတော့ပုံမလင်းလင်းပြောတာမျိုးတော့ရှိတယ်ဒါပေမဲ့ကျွန်တော်ကတော့အခုချိန်မှာဟိုကျွန်တော်ဆက်ကအွန်အက်တက်နေရယ်ပေါ့နော်အွန်အက်တက်နေရယ်အချိန်ရယ်ပြီးတော့ကျွန်တော်နေရတနေရရဖို့အတွက်ကိုဒီလောကအရန်ကြိုးစားရယ်ဆိုတာဒါအလုံးလည်းအတိပဲပေါ့နော်ဆိုတော့အခုလိုမျိုးအစ်စ်တွေအများကြီးပေါ်လာတဲ့အချိန်မှာနေရတစ်ခုအခိုင်မာရဖို့ကြတော့အဲ့ဘက်ကိုတိတ်မလှဲ့တော့ဘဲနဲ့ဒီဘက်ကိုပဲစောက်ချပြီးတော့ပို့ပြီးတော့လှုပ်ဖြစ်သွားတာပေါ့အဲ့ကြောင့်မို့လို့ဟိုလောလောဆယ်မှာတော့ကောင်မလေးနဲ့တော့တွေ့ရမှာတော့မဟုတ်ဘူးပေါ့ကျွန်တော်သွားချင်တာတော့မနိုင်ပြောရင်တော့တရုတ်ဆောင်တဲ့လမ်းကြောင်းကိုဒီဇိုင်းမမတ်ပို့ပြီးတော့သွားချင်တယ်အဲသို့တော့အလုံးသိရတဲ့အတိုင်းပဲဒီခေတ်ဒီအချိန်နေဒီနိုင်ငံဒီကာလမှာကြတော့အလုပ်တစ်ခုတည်းနဲ့ရက်တည်ဖို့ကြတော့အနေငယ်ခက်ခဲမယ်ပေါ့နော်ဆိုတော့တခြားလူတွေတော့မပြောတတ်ဘူးကျွန်တော်တို့တက်ကတော့နည်းနည်းလေးနှစ်ခုသုံးခုလောက်လုံးမှအဆင်ပြေတဲ့အချိန်လေးမျိုးမှာကျွန်တော်ဆိုဖြတ်တန်းရတာပေါ့နော်ဒီပြီးခဲ့တဲ့နှစ်နှစ်သုံးနှစ်ကာလအတွင်းမှာဆိုလို့ရှိရင်တော်တော်လေးကြိုးစားခဲ့ရတယ်ကျွန်တော်ကခုနပြောသလိုအဖေအမေကိုကျွန်တော်ပဲအတာဝန်ယူပြီးတော့ထောက်ပံ့ဖြစ်တဲ့လူမျိုးဆိုတော့အဲ့လိုသားမျိုးဆိုတော့ကျွန်တော်တလုတ်ထဲနဲ့မရတဲ့ခါမျိုးကြာလို့ရှိရင်တမအာစီဝါလည်းဖြစ်ရမယ်ကိုဘာနာပါတဲ့အမှုပညာလည်းဖြစ်တယ်ဆိုတော့အရာမျိုးနဲ့ကျွန်တော်နှစ်ခုသုံးခုလောက်ကိုလှုပ်ရတယ်ပေါ့နော်တနည်းပြောလို့ရှိရင်ဒါစာဝတ်နေရေးအဆင်ပြေဖို့အတွက်မိဘကိုကောင်းကောင်းဟိုအသက်နှစ်ယောက်ဆုံးအသက်ကြီးပြီဆိုတော့လေစေးဘူးတွေရှိတယ်အစားတောက်ပဲမဟုတ်ဘဲနဲ့အိမ်စရိတ်တွေရှိတယ်ဒီလိုဟာတွေကိုလောက်ဖို့အတွက်ကကြတော့ကျွန်တော်အလုပ်တလုပ်ထင်းနေမလောက်ဘူးခင်ဗျာအဲ့လိုဆိုတော့အားတော့အားနာတယ်ဆိုပေမဲ့လို့လေအဲ့လိုနှစ်ခုသုံးခုလောက်ကိုရရအလုပ်ကိုအမှုပြင်နေပတ်သက်လို့စူးစမ်းပြီးလုပ်ရတယ်ပေါ့နော်အဲ့အတွက်လည်းကျွန်တော်အများကြီးတချို့လူတွေကိုစာနာမိပါတယ်အားလည်းအားနာမိပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာအခုကျွန်တော်တို့ဇက်ကားလေးကအွန်အဲတက်နေပြီရောင်သုံးချေမြုပ်ကလေးရုပ်တံဇက်လန်းတွဲကိုအပတ်စဉ်စနေတနင်္ဂနွေည၈နာရီမှာ MRT 4မှာပြသလျက်ရှိပါတယ်အဲ့ထဲမှာဆိုရင်တော့ကျွန်တော်ကဆရာဝန်တယောက်အနေနဲ့တရုပ်ဆောင်ထားပါတယ်ဆရာဝန်တယောက်ဆိုတဲ့နေရာမှာကျွန်တော်အဲ့ထဲမှာမြုပ်ကနေနေမြုပ်လေးကိုရန်ကုန်ကနေနေမြုပ်လေးကိုပြောင်းလာတဲ့ဆရာဝန်တယောက်ဖြစ်တရုပ်ဆောင်ထားတယ်အဲ့ဒီမှာကျွန်တော်ကနည်းနည်းအလှပကြိုက်တယ်တန်တန်ပြန်ပြန်နေတတ်တယ်အဲ့လိုမျိုးအများကြီးမျှော်လင့်ထားတယ်ဒါပေမဲ့ဒီရေကတဲ့နေမြုပ်လေးကိုရောက်တော့တဲ့ခါကျတော့ကျွန်တော်နေမြုပ်လေးရဲ့နေခံနေရဲ့သဘောတဘာဝတွေကိုအကျင့်သားရဖို့အတွက်အများကြီးကြိုးစားရင်းနဲ့အဲ့လို romance set လည်းတစ်ခုပေါ့နော်ဆိုတော့ကျွန်တော်ရဲ့အချက်ကဘယ်လိုဖြစ်မလဲဆိုတော့ဇာတ်ကားလေးကို PhD ဆောင်ကြည့်ပေးပါခင်ဗျာဒါဆက်ရဲ့ career နဲ့ဒါတယောက်ဆောင်ရတဲ့အခါနဲ့တူတူကြတဲ့အခါကျတော့လေဟုတ်တယ်ဘယ်လိုမှလေးတွေကအမတရားကိုဖြစ်စေခဲ့တယ်။အော်အမှန်တိုင်းပြောရင်တော့အခုနပြောသလိုပေါ့နော်ကျွန်တော်အပြင်မှာဆရာဝန်ဖြစ်တယ်ဇက်ကားထဲမှာဆရာဝန်ဆိုတော့အဲ့နေရာလေးကတော့သွားတူတော့အဲ့ဒါလေးပိုင်းတော့အဆင်ပြေတယ်။ဒါပေမဲ့ကျွန်တော်ဒီဇက်ကောင်တစ်ခုကို character development လုပ်တဲ့အခါကျရင်ဒီဇက်ကားထဲမှာကျွန်တော်ဒေါက်တာကောင်းမင်းတန်ပေါ့။အဲ့တော့ကျွန်တော်အပြင်မှာဆရာဝန်မှန်တယ်။ဒါပေမဲ့ဒီဇက်ကားထဲမှာဒေါက်တာကောင်းမင်းတန်ဆိုတဲ့နေရာမှာကျတော့ဇက်ကောင်ကိုပုံဖော်တဲ့အခါမှာတော့ဒီဇက်ကောင်ရဲ့ဇယိုက်တဘာဝတွေကျတော့ကျွန်တော်ਨੇဒီအပြင်းအဟာနဲ့ဆိုတာထက်ဒီဇက်ကောင်ပဲဖြစ်အောင်လုပ်ရရပါတော့ဒီဇက်ကောင်မှာကျွန်တော်မှာဒီဇက်ကောင်ရဲ့ရည်ရွယ်ချက်ရှိတယ်ပေါ့ဒီဇက်ကောင်ကဒီဇက်လမ်းထဲမှာဘလို့တာဝန်ကိုယူထားမှာလဲပရိသတ်ကိုဘာတွေပြချင်တာလဲပြီးတော့ဒီဇက်ကောင်ရဲ့ goals ပေါ့နော်ကျွန်တော်ရဲ့ character တစ်ခုမှာဆိုဒီ character ဘယ်ကိုသွားနေလဲအဲ့လမ်းကြောင်းရှိတယ်ပေါ့အဲ့လမ်းကြောင်းတွေကိုရအောင်သွားရတယ်အဲ့ဒါတွေကကျတော့ကျွန်တော်အပြင် live နဲ့မတူတော့ဘူးဆရာဝန်ဆိုတဲ့ဟာပဲတူတာပေါ့နော်အဲ့ခါကျတော့အပြင်နဲ့တူတည်ဖြစ်စီမတူတည်ဖြစ်စီကျွန်တော်ကတရုတ်ဆောင်လုပ်တဲ့အခါမှာကိုယ့်ရဲ့တရုတ်ဆောင်နဲ့ဇက်ကောင်ရဲ့အကြောင်းကိုနားလည်ရတာပေါ့အဲ့ဇက်ကောင်ရဲ့ character development ကိုတရားလုပ်ပြီးတော့ character ရဲ့ objective ပေါ့ character ရဲ့ goals ကိုတည်တဲ့ခါကျရင်အဲ့လိုသွားမှသာနေကျွန်တော်ဇက်ရုပ်ထဲမှာဒေါက်တာကောင်းမင်းတန်ကိုပရိသတ်တွေကကြည့်တဲ့ခါမှာဩသဘာဝကြတယ်သူလောက်တာလေးကဟိုပေါ့ပေါ့ပါပါလေးဆိုတဲ့ဟာမျိုးဖြစ်စီတယ်ပေါ့เนาะဆိုတော့အဲ့တော့အဲ့လိုမျိုးလေးဖြစ်ဖို့အတွက်ကိုကျွန်တော်ဒီဇက်ကောင် character development လုပ်တဲ့အချိန်မှာတေချာလေးပြင်ဆင်ပြီးတော့ဒီဇက်ကားမှာအကောင်းဆုံးကြိုးစားရိုက်ကူထားပါတယ်။ Okay ပါခင်ဗျာကျွန်တော်တို့ဇက်ကားလေးကရောင်ကုန်ချိန်မြုပ်ကလေးရုပ်တံဇက်လန်းတွဲကon air တက်နေတာဆိုတော့ဒီဇက်ကားကိုအားပေးပါကြည့်ရှုပေးပါပြီးလို့ရှိရင်ကျွန်တော်တို့ကိုအသည့်ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကောင်းရင်လည်းဘာကောင်းတယ်မကောင်းရင်လည်းဘာမကောင်းဆိုတာကိုဟိုဝေဖန်ပေးစီလိုပါတယ်ခင်ဗျာဒါမှမဟုတ်လည်းကျွန်တော်တို့ကအကြ ాయి ရက်တည်နိုင်မှာဖြစ်ပြီးတော့ပိုကောင်းတဲ့ထူးပြောင်ဖြစ်မှာဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်အများကြီးချစ်ပေးပါဝေဖန်ပေးပါလို့ပြောချင်ပါတယ်ခင်ဗျာကျေးဇူးပါခင်ဗျာ